အားလုံးမင်္ဂလာပါကိုင်းပါ YouTube channel လေးကပြန်လည်ပြီးတော့ကြိုးဆိုပါရစေမနေ့ညတော့ကျွန်တော်ညီကိုတွေအဆင်ပြေခဲ့ပါတယ် Bradford Go ပေါ်လေးဝူဘာနဲ့တခုလောက်ပြမယ်လို့ကျွန်တော် YouTube ကညီကိုတွေကျွန်တော်ပြောခဲ့တယ်ပြီးတော့ကျွန်တော် package ညီကိုတွေကတော့မနေ့ညက3 web ရွေးချက်ပြီးရမှာ3 web လုံး on ဝင်ခဲ့တယ်ဒါကျွန်တော် Telegram feature နဲ့ join တဲ့ညီကိုတွေဆိုကျွန်တော်ပွဲနေတဲ့တော့ကြောင့်အကြိုက်ဆုံး9 web ရွေးချက်ပြီးတယ်9 web မှာ4 web လွတ်နိုင်ပြီးတော့တပွဲကတော့ကျွန်တော်တွေပြား20လောက်ရှုံးပါတယ်အဲ့တော့ညီကိုတွေတော်တော်များများညကမောင်းပေါက်တယ်ဆိုပြီးတော့ကျွန်တော်လာပြောကြတယ်ထပ်ပြီးတော့ဘတ်2000မောင်းပွဲကလည်းကျွန်တော်တို့ဒါ3 web အလွတ်နိုင်တယ်တပွဲကလည်းမိနစ်90ထိနိုင်နေတဲ့အနေထားမှာအချိန်မို့65မိနစ်မှာတကူပေးတယ်ကွယ်အချိန်မို့နောက်ထပ်17မိနစ်မှာတကူပေးတယ်ကွယ်အဲ့အချိန်မှာဂိုးပေါ်သွားကျွန်တော်ရဲ့ဘတ်2000မောင်းတွဲကလည်းမပေါက်ခဲ့ပါဘူးတော်တော်နှမျောဖို့ကောင်းတဲ့မောင်းတွဲပါအဲ့တော့ဘောလုံးကလည်းအလုံးဖြစ်တဲ့အတွက်ကြောင့်မို့ဘာမှမဆိုဖြစ်သွားနိုင်တဲ့အတွက်ကြောင့်ညီကိုတို့အနေနဲ့အတိနဲ့သတိနဲ့စော့ကစားဖို့ကျွန်တော်ဒီနေရာလေးကနေအကြံပြုချင်ပါတယ်ဒီနေ့ညမှာလည်းချန်ပီယံလိရဲ့16သင်းရှုံးတွဲဒုတိယကြော်ဖြစ်တယ်အဲ့တော့ဘာမှမဆိုဖြစ်သွားနိုင်တဲ့နေရာတစ်ခုမှာကျွန်တော်ကတော့ချစ်ညီကိုတွေအတွက်စိတ်ကြိုက်တဲ့ပွဲကောင်းတော့မန်စီးတီးနဲ့ရီယယ်မက်ဒရစ်ပွဲလေးပဲဖြစ်တယ်ပထမအကျုံးမှာတော့ရီယယ်မက်ဒရစ်ဒီသူ့ရဲ့အိမ်ကုန်းမှာ 0-3 ဆိုပြီးရလနဲ့အနိုင်ရရှိခဲ့တယ်အဲ့တော့ဒီတစ်ချိန်မန်စီးတီးအိမ်ဝင် ETH မှာမန်စီးတီးသင်းနေနဲ့ရီယယ်မက်ဒရစ်ကိုဘယ်လိုပုံစံမျိုးလောက်ပြနိုင်မလဲနီးပြဂွာရီယိုရာပဲအရင်စဉ်းစားကြည့်မယ်နီးပြဂွာရီယိုရာဒီဒါကျွန်တော် UCL မှာအတွေ့အကြုံရှိတဲ့နီးပြတစ်ယောက်အဲ့တော့သူ့အနေနဲ့သူ့ရဲ့အသင်းကိုနှစ်ထပ်ကွမ်းတော့ကျွန်တော်တို့မရှုံးလောက်ဘူးလို့ကျွန်တော်တို့ထင်တယ်မထွေအိမ်ကွင်းမှာကျွန်တော်တို့ 0-3 ဆိုပြီးရလနဲ့ရှုံးနေခဲ့ပြီးပြီအဲ့တော့သူ့ရဲ့အိမ်ကွင်း ETH မှာအိမ်ကွင်းပရိသတ်ရှိမှာအင်္ဂလန်မြေမှာအနည်းဆုံးမန်စီးတီးသင်းနေတယ်ဒီနေ့ညမှာအနည်းဆုံးသွင်းကိုတကူ2ကိုထိကျွန်တော်တို့မျှော်လင့်လို့ရပါတယ်မန်စီးတီးအခုလက်ရှိပေးထားတဲ့ body ဈေးတန်းရကြောကြည့်မယ်ဆို150 body ဈေးတန်းဂူပေါင်းဈေးတန်းမှာ3လုံးလုံး50ဂူပေါင်းဈေးတန်းအဲ့တော့လက်ရှိမန်စီးတီးရဲ့ဖလားလမ်းကြောင်းပုံစံကျွန်တော်ကြည့်မယ်ဆိုတော့ပရီးမီးယားလိမှာလည်းအာဆင်နယ်ကကျင်းသေးတယ်လို့ဖြစ်နေတဲ့အချိန်မှာမန်စီးတီးစီပိုပြီးအာယုံဆိုင်ရမှာကဒီကျွန်တော်တို့ UCL အာယုံဆိုင်မယ်ဆိုတော့လေ UCL လည်းပရမကျော် 3-3 ဆိုတော့ဒီနေ့ညမှာ Real Madrid ကို 4-3 ဆိုပြီးရလက်နဲ့အနိုင်ရရှိမှကျွန်တော်တို့ဒါ8သင်း quarter final တက်မှာဒါလည်းကျွန်တော်တို့လွယ်တဲ့အရာတစ်ခုမဟုတ်ဘူးအဲ့တော့မန်စီးတီးစီကျင်းရတကူတော့ဖလားနှလုံးကိုတော့လက်လောဖို့တော့အခြေအနေက80ရာခိုင်နှုန်းလောက်မှာရှိတယ်အဲ့တော့ကျွန်တော်တစ်ဖက်က Real Madrid ပြန်ကြည့်မယ်ဆိုတော့ Real Madrid ဒီကျွန်တော်ပရမကျုံမှာတော့လူမစုံခဲ့ဘူးကျွန်တော်တို့ဒါတော်တော်များများလည်းအဲ့ညဆိုမန်စီးတီးအဝေးဝေး level တရား body စီးနဲ့ပေးထားတာကိုမန်စီးတီးပဲကြိုက်တဲ့လူတွေပဲ Real Madrid ကြိုက်တဲ့လူကတော့ရှိကောင်းရှိတယ်ကျွန်တော်100မှာကျွန်တော်တို့30လောက်ပဲကြိုက်တာဘာဖြစ်လို့လဲ Real Madrid မှာလူမစုံလို့ Vinicius Junior တို့ဒါကျွန်တော် Mbappe တို့မပါဘူးပြီးတော့လဲ Bellingham မပါလို့ဆိုပြီးတော့ကျွန်တော် Man City ကိုအကုန်လုံးပထမကျုံမှာထင်ကြီးပေးခဲ့တာအဲ့ချိန်မှာ Real Madrid ကဘာလို့ပြသွားလဲအဲ့တော့ဘောလုံးဒီအလုံးဖြစ်တယ်ဘာမဆိုဖြစ်သွားနိုင်တယ်ကျွန်တော်တို့ဒါဘောလုံးချစ်တဲ့ပရိသတ်တွေကိုရသဘောင်းဆောင်ပေးသွားနိုင်တယ်ဟာဟင်တောက်ကျွတ်တွေပေးသွားနိုင်တဲ့ရသမျိုးတွေရှိတယ်အဲ့တော့Real Madrid ကဂိုးမလို့တော့ဘူးသူတို့အနေနဲ့အေးအေးဆေးဆေးလေးပိတ်ပြီးတော့တရေကစားရင်တော့နောက်တစ်ဆင့်တက်တဲ့အခြေအနေကြောင့်မို့လို့ကျွန်တော်ကတော့ဘာပဲဖြစ်ဖြစ်150ပေါက်တဲ့ body ဈေးထဲမှာတော့ကျွန်တော်တို့50လောက်ရင်းပြီးတော့မန်စီးတီး body လေးကိုကျွန်တော်ရွေးချယ်ပေးလိုက်ရပါတယ်အကြိုက်တူတဲ့ညီကိုများအနေနဲ့လည်းမန်စီးတီး body လေးကိုကစားနိုင်ပါတယ်ကျွန်တော်ဒီမနက်ပိုင်းဈေးနဲ့ကျွန်တော်ကြည့်ပြီးပြောတာဖြစ်တဲ့ကြောင့်မို့ညနေပိုင်းဈေးတွေညဦးပိုင်းဈေးတွေကြာရင်တမျိုးတက်လေးပြောင်းလဲသွားနိုင်ပါတယ်တခြားသောလက်ဆောင်မောင်းတွေလိုချင်နေဆို Television channel လေးကို join လုပ်ဖို့ကျွန်တော်ဒီနေရာလေးကနေပြောချင်ပါတယ်အဲ့တော့ညီကိုတို့ကဒီနေ့ညမှာအိန္ဒိယအိမ်ဝေးမှာ Man City ကပဲ Real Madrid ကို 4-0 ဆိုပြီးရလက်လေးနဲ့အနိုင်ရရှိသွားမလား Real Madrid ကပဲဘလို့ရလက်မျိုးနဲ့နောက်တစ်ဆင့်ကိုတက်ရောက်သွားမယ်ဆိုတော့ညီကိုတို့အတွေးခေါ်အမြင်တွေရှိရင် comment တွေမှာဝင်ရောက်ဆွေးနွေးသွားဖို့ပြောကြနေတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ပြီးတော့ဆုံလို့ကြပါမယ်အားလုံးပဲ good luck ပါ